2018ပြည်စင်ချင်းမရှိပဲကျင်းပမယ်2005ရွေးကောက်ပွဲဟာတရားမျှတတဲ့ရွေးကောက်ပွဲဖြစ်လာမှာမဟုတ်ဘူးလို့ညညွတ်တော်တိုင်းရင်းသားလူမျိုးများမဟာမိတ်အဖွဲ့နဲ့ရှစ်ဆက်ရှစ်မျိုးဆက်ငင်းငယ်နဲ့ပွင့်လင်းလူအဖွဲ့စီတို့ရဲ့ဆွေးနွေးပွဲမှာပြောဆိုလိုက်ပါတယ်ဒီသတင်းကိုတော့ဦးထွန်းထွန်းသိပေးပို့ထားပါတယ်ရှင် ရန်ကုန်မြို့ဟော်လီဒေးဟိုတယ်မှာမိသား20ရက်နေ့မနေ့ပိုင်းကတောင်းနိုင်ကျော်နိုင်ငံရေးဆွေးနွေးပွဲမှာပြောကြားလိုက်တာပါ2018ပြည်စင်ရွေးကောက်ပွဲပြီးမှလည်းစစ်မှန်တဲ့အပြောင်းအလဲဖြစ်မှာမဟုတ်တဲ့အတွက်ဖွဲ့စည်းပုံပြင်ဆင်ရေးတောင်းအားပေးဖို့အတွက်သဘောတူခဲ့ကြတာလည်းဖြစ်ပါတယ်ဆွေးနွေးတဲ့အချိန်အပေါ်တူညီချက်မချက်ရပါတယ်တစ်ချက်ကတော့2018ခုအချိန်ကဥပဒေကိုမပြင်မဲနဲ့ကျ
ဲ့တရားမျှတာတဲ့ရေကောက်ပွဲတခုမဖြစ်နိုင်ဘူးနောက်တစ်ချက်ကရေကောက်ပွဲတွေကျင်းပပဲနိုင်လည်းပဲပြည်သူတွေနော်လည်းနဲ့နိုင်ပြည်အတွက်အကျိုးရှိမဲ့ပြည်ရင်ကြောင်းလဲနေလို့ဖို့ခိစ္စများမှာ2018မပြေဘူးဆိုရင်ရေကောက်ပွဲအပြည့်ဘုံဘက်မှာလည်းပဲကြောင်းနေတယ်ဖြစ်နိုင်မှာမဟုတ်ဘူးအဲ့ဒီအတွက်အကျိုးရှိတဲ့နာလာတွေကိုမဖြစ်နိုင်ဘူးသဘောတူတယ်တော်တော်ထဲမှာဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ဖို့တည်ကြတဲ့အာမခံချက်ရဖို့အတွက်ဒီမိုကရေစီအင်အားစုတွေနဲ့အတူဆွေးနွေးပွဲတွေဆက်လုပ်သွားမယ်လို့လည်းရှက်စင်မျိုးဆက်ညီညာရေးနဲ့ပြွင့်လင်းလူဖွဲ့စည်းကဆိုပါတယ်ဖွဲ့စည်းပုံမပြင်းပဲနဲ့ဘယ်လိုအချိုးအခွင့်အရေးကိုပဲသွားသွားရက်လက်ကောင်ဖြတ်စရာအကြောင်းမရှိဘူးဘာဖြစ်လို့လဲဆိုတော့အရင်လိုကျွန်တော်တို့တိုင်းသားတွေကဟိုတကယ်တကယ်လည်းပုံခုဒီနေ့စုစည်းမှုလည်းအားကောင်းပြီကျွန်တော်ဒီမြို့ပေါ်မှာဒီနိုင်ငံထဲမှာလုပ်နေကြတဲ့နိုင်ငံရေးအင်အားစုတွေကလည်းတကယ်တော့စုစည်းမိနေကြပြီအဲ့လိုအချိန်မျိုးမှာကျွန်တော်တို့ကအဲ့ဒီဖွဲ့စည်းပုံပြင်ဆင်ဖို့ကဒီကာလအားဖြင့်တော့ကျွန်တော်တို့ရက်ပိုင်းနပိုင်းတော့ကျွန်တော်တို့စောင့်နိုင်လို့ရတယ်ဒါမဲ့နှစ်နဲ့ချီပြီးတော့စောင့်စားကြရမှာမဟုတ်တော့အဲ့ဒါတော့ကျွန်တော်တို့အချင်းချင်းမှာကျွန်တော်တို့ညီညွတ်မှုပေါ်မူတည်ပြီးတော့ဘယ်တော့ရာခိုင်နှုန်းစပြီးတော့ပြောင်းလို့ရမှာလဲဘယ်အပိုင်းကိုစပြောင်းလို့ရမလဲဆိုတော့ကျွန်တော်ကျင်းနေအောင်ဆွေးနွေးရမယ်။ UI နဲ့ဆက်စစ်မျိုးဆက်တို့ရဲ့၃နိုင်ကျော်ကြတဲ့ဆွေးနွေးပွဲမှာ2008ဖက်စီပုံအခြေခံဥပဒေပြင်ဆင်ရေးလွတ်တော်တွင်လွတ်တော်ပြင်ပနိုင်ငံရေးစတော်တွေအပါအဝင်အပြစ်ခတ်ရက်စရေးပြည်တွင်းညဉ့်ညဉ့်ကိစ္စတွေပါဝင်ခဲ့ပြီးထပ်မံတွေ့ဆုံဆွေးနွေးကြဖို့အတွက်လည်းသဘောတူညီခဲ့ကြပါတယ်။ဒါ့အပြင်လာမယ့်ဇွန်လဇန်ဒေါခိလာမှာကျင်းပမယ့်တိုင်းနာနဲ့နိုင်ငံကောင်းဆောင်တွေရဲ့ညီနာခံကိုတမွန်လာပေးပို့သွားမယ်လို့လည်းသိရပါတယ်။ကျွန်တော်ထွန်းထွန်းသိမ့်ပါ